မင်္ဂလာပါလို့ပြန်လေးကြိုဆိုလိုက်ပါတယ်ကျွန်တော်အေးရှိုင်းပါကဲ bro တွေဒီခါတော့ဗျာကျွန်တော်တို့အရန် live ပေါ်မှာလဲလူပြောများနေတဲ့အရန်ကြီး hot ဖြစ်နေတဲ့အသတင်းတစ်ခုကတော့လူတိုင်းနဲ့ကြည့်ပြီးလောက်ပြီးလို့ထင်ပါတယ်ဗျာเนาะကျွန်တော်ကတော့နည်းနည်းတင်ဆက်တာနည်းနည်းနောက်ကျပါတယ်ဆိုတော့ဒါကတော့ကျွန်တော်တို့ဒီဗုဒ္ဓဘာသာတို့ရဲ့အထွတ်အမြတ်ထားတဲ့သင်ဆိုတဲ့နေရာထဲမှာเนาะဒီမုစကူဒူပိုစ조사တဲ့တော်တော်မိတ်မိတဲ့ဒီသမီးကြလို့ထင်ရတဲ့အတွေ့အတွေ့ရဲ့ video file လေးပါဆိုတော့ဒီကိစ္စကတော့လုံးဝခွင့်လွှဲလို့မရတဲ့ဒါပြမုံကြီးလို့ကျွန်တော်တို့ယူဆရတယ်ဒါခွင့်လွှဲလို့လည်းမရနိုင်တဲ့အရာလို့လည်းကျွန်တော်ကတော့အဲ့လိုထင်နေဗျဆိုတော့ video file လေးရဲ့ဖြစ်စဉ်လေးကိုကျွန်တော်တို့ဒါကြည့်ရအောင်နော်မန္တလေးတိုင်းပြောက်ကွယ်မြို့နယ်အင်းကြီးငုံချောင်းမှာမင်းဘာလို့ရိုင်းလဲဟာတဲ့ကြီးကွာငါအဲ့ဒါနောက်တော့ကိုတော့ဘာလူမျိုးလဲဟုတ်ပါတယ်ကျွန်တော်ဘာလူမျိုးလဲလူမျိုးပြောလိုက်လူမျိုးပြောလိုက်လူမျိုးပြောလိုက်အဲ့မှာတိမ်မှာဒီမှာအင်းကြီးငုံချောင်းကြီးပါအဲ့မှာဈေးကြီးလည်းအများကြီးပါအဲ့မှာတိမ်မှာစောင်းရမ်းမိုင်းရိုက်တယ်ဟာကိုတော်ဆိုရင်အမဖက်နဲ့တော်မှာအဝေးရချွတ်ပါတယ်ဟုတ်တယ်နော်တိမ်ကိုဒါဗုဒ္ဓဘာသာမှန်တိမ်ဆိုရင်သိရပါတယ်နော်တိမ်ဆိုရင်သိရပါတယ်ဖုံးကြီးကိုလည်းလုံးပါတယ်တက္ကမနော်တော်တဲ့ကဗီဒီယိုရိုက်ထားလို့ဗီဒီယိုတက်တဲ့ယူလိုက်လို့မဖုံးအောင်ကွဲပါတယ်ဒီမှာဝင်နဲ့ပေါက်ပြပါမယ်ဝင်နဲ့ပေါက်ဒီမန္တလေးတိုင်းပြောကွယ်မြို့နယ်အင်းကြီးကုန်းအဲ့တက္ကနဲ့တက္ကမဒီမှာဒီကဖောက်ပါတယ်ဒီကတော့ဖောက်ပါတယ်ဒီကတော့ဖောက်ပြီးတော့ဝင်ပါတယ်ဒီမှာဖက်နက်ပါကျန်နေတယ်ဒီမှာဖက်နက်ဒါတက္ကမရဲ့ဖက်နက်ဒီကဝင်နေဒီမှာတိမ်ထဲမှာကာမဆက်ဆံပါတယ်တော်တော်မရိုက်တဲ့အကောင်တွေပဲနော်ဒါဘယ်နှမှာလဲကွာခြုံတော်ကြီးတွေရှိတယ်ကွာနော်ဒီ3မိနစ်စာလေးကိုမင်းခြုံတော်ထဲမှာကိစ္စပြီးတော့အောင်လုပ်လို့ရပါတယ်နော်တော်တော်ကြီးကိုမဒီထဲမှာတန်ဖိုးရှိပစ္စည်းဘာမှမရှိတော့သူတို့ကာမဝင်ပြီးတော့ဆက်ဆံပါတယ်နော်မှန်မှန်တော့တိမ်ကိုဖောက်တာပါနော်ခုနရဲ့တက္ကမရဲ့ဖက်နက်ဟိုင်းမှာသူတို့လာတာဒီဘက်ကတောရဲလာပါတယ်ဒီဘက်တောရဲနဲ့ဖြည်းဖြည်းချင်းဒီရနဲ့တက်ပါတယ်ဟုတ်ပါတယ်နော်ဟုတ်ပါတယ်ဒီရနဲ့တက်ပါဒီရတက်ပြီးတော့ဒီရောလူတွေကြည်သေးတာထုံးကြီးတွေကကြည်သေးပါတယ်ကြည့်ပြီးမှတက္ကမဟိုးဘက်မှာကတ်နေပါတယ်တကားဒီဟာကိုဖောက်ပါတယ်ဖောက်ပြီးမှတယောက်ဝင်ပြီးတော့နောက်တစ်ယောက်ကဝင်ပါတယ်ဒီမှာဖက်နက်ပါဒီမှာပါခုနတကားရဲ့တကားမရဲ့ဖုံးရုပ်လည်းလုံးပါတယ်နော်မန္တလေးတိုင်းပျော်ကွယ်မြို့နယ်အင်းကြီးငုံကျောင်းပါနော်မကိုတော်ပါကိုတော်ဟိန္ဒူလူမျိုးပါဗုဒ္ဓဘာသာဟိန္ဒူလူမျိုးပါနော်ဒီမှာတိမ်ကြီးပါနော်တိမ်မှာကိုတော်ဒီတိမ်မှာပဲရဟန်းပေါင်တက်ထားတာပါနော်ဒီမှာဟိုမှာကိုတော်တောင်းဘာကြီးလုံးနေလဲမသိဘူးကျောက်ခိုးတော့မယ်ဟိုမှာမတွားသေးပါဘူးလိုက်ကိုလွင့်ပြီးပြနေတာပါမတွားသေးပါဘူးမိုင်းရိုက်ပါဦးပြန်နော်ဟုတ်ကဲ့ဟာဒီเจ้าမှာဖုန်းကြီးနှစ်ပါးတဲ့အန်ဒီရဲ့เจ้าဝါပါတယ်အခုကိုတော်တို့ခဏလေးလိုက်ကိုချအောင်ပါမယ်ချပြီးတော့တက်ဆိုင်ရရဲကိုတပီးတော်တို့ခေါ်ရပါမယ်အားလုံးလေးစားပါတယ်ပြီးမှနောက်ဥစ္စာကိုပြန်တင်ပေးပါမယ်ကဲအားလုံးကြားတဲ့အတိုင်းမြင်တဲ့အတိုင်းပဲဗျာနော်ဆိုတော့ဒါသင်္ဆိုတာတကယ်ဗုဒ္ဓဘာသာဝင်တို့ရဲ့ဒါအထွတ်မြတ်ထားတဲ့နေရာတစ်ခုလို့ပြောလို့ရတယ်ဗျဆိုတော့ဒီနေရာမျိုးမှာတော့ဒီလိုမုစကူဒူလာထူတဲ့ကိစ္စကတော့ကျွန်တော်တို့ဒါလုံးဝခွင့်လွှဲလို့မရတဲ့အနေထားလို့ကျွန်တော်တို့ပြောလို့ရတယ်ဗျာနော်သူတို့ကိစ္စပြီးရှင်ဘေးနားလေးမှာဒါတစ်တော်လေးတွေရှိတယ်ဗျာနော်တစ်တော်ထင်မှာအဲ့တော့3မိနစ်4မိနစ်ပေါ့ဗျာနော်အများဆုံး5မိနစ်6မိနစ်ပေါ့အဲ့လောက်ပြီးလို့ရတယ်ဗျာနော်အဲ့တော့မှပြီးပြီးနဲ့ဒါသင်္ကိုလာပြီးတော့မှဒါမုစကူလာထူလိုက်ဗျာဒါတကယ်ကိုဒါဗုဒ္ဓဘာသာကိုကျွန်တော်တို့အဲ့လိုစော်ကားရှင်စိန်နေမြတ်တက်အဲ့လိုလောက်တာလားမဟုတ်ရင်ဘုဒ္ဓနေလို့များလောက်တာလားတော့မသိဘူးပေါ့เนาะဒါမဲ့တော့ဒီလူတွေကတော့လုံးဝဒါခွင့်လိုက်လို့လုံးဝမရဘူးညာတော့သူတို့နဲ့ထိတ်တိုင်တဲ့အပြေးကတော့တကယ်ပေးသိနေเนาะဆိုတော့တော်တော်ကြီးလည်းမရိပ်ပါတယ်ဒါသာသနာအတွက်လည်းမကောင်းတယ်လူမျိုးအတွက်လည်းဒါလုံးဝသိခါကြစေတဲ့ဒါလောက်ရလို့လည်းကျွန်တော်ကထင်နေပြเนาะ